မင်္ဂလာပါခင်ဗျာ2022ခုနှစ်ဇူလိုင်လ18ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လက်ရွာသွန်းခဲ့တဲ့မှတ်သားဖော်ရမိုးအချိန်များမှာတီးတိမ်မြို့မှာ 4.69 လက်မှတမူးမြို့မှာ 3.86 လက်မှခန်းဒီမြို့မှာ 2.56 လက်မှပူတောင်မြို့မှာ2.7 လက်မှဇလုံမြို့မှာ1.59လက်မှလောင်းလုံးမြို့မှာ1.42လက်မှတွန်းဆန်မြို့နဲ့စိတ်သာမြို့တို့မှာ1.38လက်မှစီပြည်မြို့မှာ1.21လက်မှခရမ်းမြို့မှာ1.18လက်မှလဲကုမြို့မှာ1.13လက်မှနဲ့ကြောက်တော်မြို့မှာ1.36လက်မှတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနင်္လာခွဲချိန်မိုးလေဝသဂျိုးတို့မှာဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်လေပိုင်းမှာတိမ်ထူထပ်နေပြီကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်အထင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလုံးမှာတိမ်အထင်တက်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအားတူမြေများပုံစံအရမုတ်တုံလေးအာနှဲငယ်မှာအာအထင်အထင်ရှိနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တောင်လေးအားနှင်းငယ်မှအားအသင်အသင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလည်းလှိုင်းအသင်အသင်ရှိပါမယ်။လှိုင်းအမြင့်မှာမြမကန်ရရှောင်းနဲ့ကန်းလုံပင်လယ်ပြင်တို့မှာ၅ဘေးမှ၈ဘေးကန်ရှိနေပါတယ်။မနက်ဖြန်မနက်ထီခမ်းမန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြား၊စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စိမ့်နဲ့ကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံပြားမိုးတက်ချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ချင်းများလားဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မနှက်ထီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရောပါမယ်အမြင့်ဆုံးပုံချိန်မှာ33ဒီဂရီဆဲစီယက61ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပုံချိန်မှာ26ဒီဂရီဆဲစီယက89ဒီဂရီဖာရန်ဟိုက်ရှိနေပါလေရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မနှက်ထီမိုးလေဝသအခြေအနေခံမှန်းချက်မှာလေနေရာကွက်ကြားမိုးတစ်ချုံရောပါမယ်အမြင့်ဆုံးပုံချိန်မှာ33ဒီဂရီဆဲစီယက68ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပုံချိန်မှာ24ဒီဂရီဆဲစီယက85ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်ဤတဝအတွက်မနှက်ဖြန်မနှက်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလေနေရာကွက်ကြားမိုးတစ်ချုံရောပါမယ်။အမြင့်ဆုံးပုံချိန်မှာ39ဒီဂရီဆဲစီယက102ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပုံချိန်မှာ28ဒီဂရီဆဲစီယက82ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးမှာမိုးပေါ်လာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလနဲ့နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမှချမ်းသာကြပါစေခင်ဗျာ။